Telegram သုံးပြုသူတွေအတွက်ကိုဖုန်းထဲက Telegram app ကိုတခြားသူတွေဖွင့်ကြည့်လို့မရအောင်ဒီ Passcode ကိုသုံးပြီးတော့မှ Telegram application ကို load လုပ်ထားတဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။အခုဆိုရင်ကျွန်တော်တို့ဒီမှာ Telegram ကိုဖွင့်လိုက်တယ်ဆိုရင်ဒါကျွန်တော်တို့ဘယ်သူမှဆိုဒီ Telegram ထဲကဟာတွေကိုဒါမြင်တွေ့ရစီမှာဖြစ်တယ်ပေါ့နော်။အဲ့တော့ဒီဟာကိုကျွန်တော်တို့က Passcode လေးခံထားလိုက်ပြန်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ Telegram ကိုဖွင့်လိုက်တာနဲ့သူက lock တန်းပြီးတော့မှတောင်းမှာပေါ့နော်အဲ့အတွက်ကျွန်တော်တို့ Passcode ကိုဖွင့်ထားဖို့ရအတွက်ဒီ menu လေးတွေကိုသွားလိုက်မယ်ပြီးရင်ဒီမှာ setting တွေကိုသွားမယ်ပြီးသွားရင်ကျွန်တော်တို့ဒီမှာ privacy and security ဆိုတာရှိပါတယ်အဲ့ထဲကိုဝင်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာ Passcode lock ဆိုတာလေးရှိပါတယ်အဲ့ဒီ Passcode lock လေးကအခုဆိုရင် off ဖြစ်နေပါမယ်အဲ့ပေါ်လေးမှာတစ်ချက်နေလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ enable passcode ဆိုတာလေးကိုနှိပ်ပြီးတော့ရှေ့ဆက်သွားပါမယ်။ Okay ဒီနေရာမှာဆိုရင်ဒါကျွန်တော်တို့ create a passcode ဆိုပြီးတော့အကွက်လေးတွေ၄ကွက်ပေးထားတယ်။အဲ့တော့ဒီနေရာလေးမှာကိုမမိလွယ်တဲ့ကိုမမိနိုင်တဲ့ကဏ္ဍလေးလုံးရိုက်ထည့်ရမှာဖြစ်တယ်။အဲ့တော့နမူနာအနေနဲ့ကျွန်တော်ကဒီမှာ1 2 3 4ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်။ပြီးရင် re-enter your passcode နောက်တစ်ချိန်1 2 3 4လို့ရိုက်ထည့်ပေးပါ။ Okay ဒါဆိုလို့ရှိရင်ကျွန်တော် Passcode ပေးတဲ့အပိုင်းဒါ success ဖြစ်သွားပြီဆိုတော့ဒီနေရာမှာကျွန်တော်တို့ကဗာလေးတွေထပ်ရွေးလို့ရသေးလဲဆိုရင်ဒီမှာ unlock web fingerprint ပေါ့နော်အဲ့တော့ကိုယ့်ရဲ့ Passcode ကိုဒီလက်ပွင့်နဲ့ဖွင့်ခြင်းလဲရ Telegram app လေးကိုလက်ပွင့်နဲ့ထားဖွင့်ထားသုံးခြင်းနဲ့ဆိုရင်လဲဒါကျွန်တော်တို့ဒီကောင်လေးကို on ထားပေးရမှာပေါ့နော်အဲ့တော့မလို့ခြင်းနဲ့ဆိုရင်တော့ခုလိုလေး on ထားပေးရမယ်အဲ့တော့ fingerprint သုံးခြင်းနဲ့ဆိုရင် on ထားရမယ်ပြီးရင် auto lock အဲ့တော့ဘယ်ချိန်မှာသူ့ကိုကျွန်တော်တို့က auto lock ဖြစ်စေခြင်းတလဲအနည်းဆုံးသူက1 minute ကနေစရှိမယ်ပေါ့နော်အဲ့တော့ငါ1 minute ကြာတဲ့အခါမှာကိုက Telegram မသုံးတော့ဘူးဆိုရင်သူ့ဘာသူ auto lock ဖြစ်သွားမယ်တကယ်လို့ဒီနေရာမှာ5 minute ရွေးထားတယ်ဆိုရင်5 minute ကြာပြီးတဲ့နောက်ပိုင်းမှာဒီ Passcode lock ဖြစ်သွားစေမယ်ပေါ့နော်အဲ့တော့ဒါကတော့ကိုကြိုက်ရရွေးပြီးရင် done ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဘက်ပြန်ထွက်ပြီးတော့ပြန်စမ်းကြည့်ပါမယ်ဘက်ပြန်ထွက်လိုက်မယ်အဲ့တော့ကျွန်တော်တို့က1 minute မစောင့်ရင်ဘူးဆိုရင်ကျွန်တော်တို့ဒီအပေါ်မှာဒီမှာ lock ပုံလေးပေါ်နေပါလိမ့်မယ်အဲ့ကောင်လေးကိုနှိပ်လိုက်ပါOkay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Telegram ကို lock ဖြစ်သွားပြီပေါ့နော်အဲ့တော့ခုကျွန်တော်တို့ဒီမှာ Telegram application ကိုဖွင့်လိုက်တာနဲ့သူကကျွန်တော်တို့ရဲ့ Passcode ကိုတောင်းနေပြီပေါ့နော်ဒါဆိုရင်တခြားသူတွေကကိုယ့်ရဲ့ Telegram ကိုဝင်ကြည့်လို့မရတော့ဘူးပေါ့နော်အဲ့တော့ဒီနေရာမှာလက်ပွေနဲ့ဖွင့်ချင်တယ်ဆိုရင်လည်းကိုယ့်ရဲ့ဖုန်းမှာလက်ပွေလေးနဲ့ဖွင့်လို့ရတယ်တကယ်လို့လက်ပွေမပါတဲ့ဖုန်းတွေဆိုရင်ဒီမှာကျွန်တော်တို့ cancel လုပ်ပြီးတော့ကိုပေးထားတဲ့နံပါတ်ဖြစ်တဲ့1 2 3 4ကိုရိုက်ထည့်လိုက်မယ်အဲဒီခါမှာကျွန်တော်တို့က Telegram app ထဲကိုပြန်ပြီးတော့ခြောက်သွားမယ်ပေါ့နော် Okay ဒါကတော့ဒါကျွန်တော်တို့ Telegram app ကို Passcode သုံးပြီးတော့မှ lock လုပ်ထားတဲ့နည်းဖြစ်တယ်တကယ်လို့ဒီ Passcode ကိုကျွန်တော်တို့ကပြန်ပြီးတော့ဖြုတ်ပစ်ခြင်းနဲ့ပြန်ပိတ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ခုတိုင်းလေးသွားပါမယ်ခဏလေးအောင်ညိုပဲ menu ထဲကိုသွားမယ်ပြန် setting ထဲကိုသွားမယ်ပြီးရင်ကျွန်တော်တို့ဒီ privacy and security တွေကိုပြန်ဝင်မယ်ပြီးရင်ဒီမှာကျွန်တော်တို့ Passcode lock on ဖြစ်နေတာလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်သူကကိုယ့်ရဲ့ Passcode lock လေးရိုက်ထည့်ပေးရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့က1 2 3 4လို့ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီအောက်ဆုံးမှာရှိတဲ့ turn Passcode off ဆိုတာလေးရှိရဲ့အဲ့ကောင်လေးကိုနှိပ်ပေးလိုက်ပါပြီးရင် turn off ဆိုတာလေးကိုနှိပ်လိုက်ပါ Okay ဒါဆိုရင်ဒီမှာကျွန်တော်တို့ Passcode lock off ဖြစ်နေပါပြီ Okay ကျွန်တော်ဘက်ပြန်ထွက်ပြီးတော့ Telegram ထဲကိုပြန်ဝင်ကြည့်မယ် Okay ဒါဆိုရင်ကျွန်တော်တို့ Passcode ပေးထားတာပြုတ်သွားပြီပေါ့နော် Okay ပါဒီနည်းလမ်းလေးကတော့ Telegram app ကိုကိုယ့်ရဲ့ဖုန်းထဲမှာ lock လုပ်ပြီးတော့သုံးကျင်တဲ့သူတွေအတွက်ကျွန်တော်တို့ Passcode ကိုသုံးပြီးတော့ lock ခတ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်